တာဝန်ယူဆောင်ရွက်ရတဲ့အကြောင်းကတော့ကိုကြီးကပထမတော့အတွင်းမှုလေဥက္ခရာဥစဉ်ဝိုင်းအလားယူသွားတဲ့အခါကျတော့အကြောင်းကြောင့်ဆက်လုပ်ဖို့မဖြစ်နိုင်ဘူးဆိုပြီးနှုတ်ထွက်သွားတဲ့အခါကျတော့ဒါအစင်လိုက်ပေါ့ဥက္ခရာနှုတ်ထွက်သွားဒုဥက္ခရာတာဝန်ယူထားတဲ့လူတွေပါလိရှိတယ်အဲသူတို့အနေနဲ့ကလည်းအသက်ကြီးပြီเนาะအဲ့တော့အစင်လိုက်ပေါ့အတွင်းမှုဒါမေးတာပေါ့ဥညိုကြတော့နိုင်ငံကြီးတွေအမှုဆောင်တွေအကုန်လုံးမြစ်တရက်ခံပြီးတော့ဥညိလုတ်ပါဆိုလို့ဥညိလည်းလက်ခံလိုက်တာအဲ့တော့ဥက္ခရာနှုတ်ထွက်သွားတဲ့အတွက်ကြောင့်ဟိုကျန်တဲ့အမှုဆောင်တွေတဲ့ကတာဝန်ရှိတဲ့လူတယောက်နေနဲ့ဒါတာဝန်ဆက်ယူလိုက်တာပါမဟုတ်ဥညိကစကြတဲ့ကဒီမှာအစည်းအဝေးမှာဝင်လို့ခရဲကွာလေကွာရုပ်ရှင်နဲ့ဓမင်းစားလာတာပေါ့ပြီးတော့ရုပ်ရှင်မရိုက်တော့ဘူးအနားယူလိုက်ပြီဆိုတဲ့အချိန်မှာဥညိကအခုလောကအတွက်ကိုလောကသားတွေအတွက်ကိုတက်နေတယ်လောက်လှုပ်ပေးမယ်ဆိုဒီလောက်ကိုဝင်လှုပ်တာဥညိနဲ့တော့တိတ်တော့ဟိုခီးမကိုက်ဘူးလို့ပြောမှာဥညိကအေးနေတာအေးနေတော့တိတ်ပြီးတော့ပြောရဆိုတာခေါင်းရှုပ်ရတဲ့ကိစ္စတွေနဲ့ဥညိနဲ့တော့တိတ်ပြီးတော့မလိုက်ဖက်ဘူးကိုလည်းအဲ့လောက်ကြီးဟိုမလုံနိုင်ဘူးဒါပေမဲ့အခုကဥစဉ်ဝိုင်းထွက်သွားတဲ့အခါကျတော့ဘယ်လိုပဲဖြစ်ဖြစ်တာဝန်ယူရတော့မယ်ဆိုပြီးတော့ဦးညီတောင်းယူပေးတာပါဝေဘာနာကတော့အကုန်ဟိုဘာပဲဖြစ်ဖြစ်ဝေဘာမှာပဲလေဒါပေမဲ့တကယ်လိုရတဲ့လူတွေအနေနဲ့ကြောက်လဲတော်တော်လေးလဲတာဝန်ကြီးပါလေတာဝန်ကြီးတယ်စိတ်ဖြစ်စည်းမှုတွေများတယ်ဟိုမနေ့ကပဲအချီလေးအကယ်ဒမီဘေးဘွန်းနဲ့ပတ်သက်ရင်ဟိုတဘောမကျေနပ်ကြတာများတယ်ဒါပေမဲ့ပြောစရာဆိုစရာရှိတဲ့အခါကျတော့ဥစဉ်ဝိုင်းကိုပဲဝိုင်းပြီးပြောကြတာဆိုတော့ခံစရာရှိတော့သူကအဲ့လိုတယောက်တည်းအဲ့လိုခံရတယ်လို့တော့ဖြစ်တယ်တကယ်တမ်းတာဝန်ရှိတာကျတော့အဖွဲ့လက်ကြီးအကဲပြတ်အဖွဲ့ရဲ့တာဝန်ပေါ့နော်ဒါပေမဲ့တကယ်တမ်းခေါင်းခံရတဲ့အခါကျတော့ဥစဉ်ဝိုင်းဖြစ်တယ်အဲ့ဒါမျိုးလေးလည်းရှိပါတယ်အမှန်မှန်တော့သူနဲ့ဘာမှမဆိုင်ဘူးဟိုဦးညီနေနဲ့ကြတော့ယူရမှလည်းအများဆုံးမှတနှစ်ပဲရှိတာတက်တန်လေတိတ်လည်းမကြအောင်အဲ့ဒါကြတော့ဦးညီဘာပြောပြောခံနိုင်ရင်လည်းရှိပါတယ်ဘလို့ပဲဖြစ်ဖြစ်အခုအကယ်ဒမီပေးပွဲက March April လောက်ဆိုပြီးမယ်အဲ့တော့ရိုက်ခတ်မယ်ဆဲစရာရှိလဲဆဲပေါ့အဲ့ပြဿနာမရှိနောက်တစ်ခါရာပြေးပွဲရှိမယ်ရာပြေးပွဲကြရင်လည်းကိုစွန့်နေတဲ့လောက်ပေါ့ဒါအများနဲ့ပေါ့လောက်ရမှာပေါ့အဲ့တော့လောက်ရမှာဘာပြောပြောတနှစ်လောက်ပဲကျန်တော့ဟုတ်တယ် now election လောက်ရမယ်လေအမမန် election က September လောက်ဆိုဖြစ်တာဒါပေမဲ့ October ကရာပြည့်ပွဲရှိတော့ရာပြည့်ပွဲပြီးမှပဲလုပ်လို့ရမယ်ဒီ election ကြတော့နောက်ဟိုရွေးကောက်ခံရတဲ့လူတွေဆက်လုပ်သွားမှာပေါ့နော်ဟိုမရှိဘူးဥညိစတဲ့ကလုပ်တာလေအခုဒီအစည်းအဝေးမှာအခုလို့ဆောင်ရွက်ပေးတာဥစဉ်ဝင်ကူညီခြင်းလို့ဆောင်ရွက်တာသူနဲ့လည်းတင့်တော်တယ်သူကပြောတဲ့ဆိုတဲ့လောက်တဲ့ခိုင်တဲ့နော်လူအများနဲ့ပါညာလဲသူကဆက်ဆံလို့အဆင်ပြေတယ်ဦးညီတို့ကြတော့အစတည်းကအေးပဲနေတာအဲဒီတော့ဟိုထင်တယ်လေစီယုံရေးအပိုင်းတို့ပါကြတော့ဦးစီဝိုင်းတို့ကြတော့လည်းပိုကောင်းတာပေါ့ပြရုပ်လည်းကောင်းတယ်ဒါပေမဲ့အခုကဘယ်လိုပဲဖြစ်ဖြစ်ကိုယ့်အဖွဲ့အစည်းအတွက်ကိုယ့်လောကအတွက်ကိုယ့်လောကသားတွေအတွက်တန်းနေလမြလှုပ်ပေးမယ်ဆိုပြီးဆုံးဖြတ်ပြီးလှုပ်ပေးတယ်အများစုကနေတော့ရိုက်ခတ်လာတဲ့အတန်တွေပေါ့နားဆွရမယ်အခုဆိုရုပ်ရှင်လောကကြီးအဆင်မပြေဘူးဒုက္ခရောက်နေတာကဇပ်ပုတ်ဆက်ရံနေဆက်ဖွဲ့တွေပေါ့နော်ဟောဗီဒီယိုကလည်းပြူလဲသွားတော့တော်တော်လေးဒုက္ခရောက်နေကြတယ်အဲ့တော့အဲ့ဒီအခက်ခဲတွေကိုသူတို့ရဲ့အတန်တွေနားဆွပြီးတော့ဘယ်လိုကိုကူညီနိုင်မလဲတန်းတန်းများကူညီသွားမှာပေါ့နော်မဟုတ်ပါဘူးနှုတ်ထွက်စွာတင်ကလေးကသူရေးတယ်ဘယ်လိုမှသူဆက်ပြီးလှုပ်ဖို့အဆင်မပြေတော့တဲ့အတွက်ကြောင့်ပေါ့ဟိုကျမကြီးကြောင့်ပါညာဆိုတာတော့အလွယ်ပြောလိုက်တာပါမဟုတ်ဘူးဘလို့မှဒါစိတ်ဖြစ်စည်းတဲ့တန်နေနဲ့ဘလို့မှအစ်လုံးမလုံနိုင်တော့ဘူးပေါ့နော်အဲဒါကြောင့်မလို့ပါဟိုတန်လဲ့တဲ့မြားကတော့ဟိုအမှုဆောင်တွေကလည်းစပြီးတာဝန်ထမ်းဆောင်တဲ့အုန်ကြီးလောက်ပါကျွန်တော်လည်းဝိုင်းပြီးတော့ပန်ပိုးမယ်နိုင်ငံကြီးတွေကလည်းဟာမင်းလုတ်ပါငါတို့လည်းရှိပါတယ်ပါညာအဲ့လိုအစီအစဉ်နဲ့လုတ်တာအဲ့တော့လုံမဲ့ဆိုအခက်ခဲတွေကအခုဆိုရင်2016လောက်ထဲရိုက်ထားတဲ့ကားတွေရှိတယ်တော်တော်အခက်အခဲဖြစ်နေတယ်
ตัว114เนี่ยตัวได้2016ตะกา2019ตะกาพี่ยงเชียงก๊าซเสิทธิ์ใจก็4ก็114ป่ะตะแกဆိုရင် 214 หลอกย้ายไอ้2016หลอกเนี่ยย้ายท่าได้ก๊าซเนี่ยอัตถ์อยู่ช่องน่ะป่ะอะกูไปฉิบี3เดือนหลอกฉิบียงบ่ไม่อยากได้กูไอ้หลูอคแคเมือดิตะเน่ตะหลอกอุชุบยัตตาหนีไหนเนาะสุดาเมตตายักขันมั้ยโห11ဖြည့်ရှင်းပြီးပို့ပေါ့เนาะสาณาจาပို့ไอ้หลูလေးတွေတော့အခုဒီအမှုဆောင်တွေเนี่ยဒါတိုင်ပင်ထားတာလေးရှိတယ်ပြီးတော့ဆပ်ပုဆိုင်ရန်นี่အလုံးမရှိတဲ့ကိစ္စဆပ်ပုဆိုင်ရန်ဆိုတာဆပ်မှုလုပ်သားတွေပါတယ်ပေါ့အကုန်ပေါ့ဟို channel line နေမှာလဲပြပ 80% လောက်ဖြစ်ပြီးပြည်တွင်းက 20% လောက်ပဲဖြစ်တယ်တကယ်ဆို international မှာကပြည်တွင်းက 80% ပြည်ပက 20% လောက်ပဲပြရတာအဲ့လိုတွေလည်းဖြစ်နေတကယ်ဆိုရင်ပြည်တွင်းက channel line တွေမှာဒါဇလန်းတွဲတွေက 80% လောက်ပြမယ်နိုင်ငံခြားကားကိုထားပါတော့ 50-50 လောက်ရရင်မစိုးဘူးပေါ့အဲ့လို channel line တွေဘာတွေကိစ္စအဲ့ဒါဥပဒေပြန်မရအခုဒီမှာတော့အကုန်ညှိနှိုင်းထားတာအဲ့လိုကိစ္စမျိုးလေးဆောက်ရသွားမှာဒါမှလည်းခုလောကသားတွေအလောက်ကန်နေပါလေပေါ့နည်းနည်းပါးပါးပြန်ပြီးအဆင်ပြေလာနိုင်ကြရှိတော့ပါเนาะ